นี่งาลงลูรูลูชามูตเนี่ยปีเลยดิเนี่ยฟีบวายนัสเซ็ตเนี่ยมาสีกาตัวไปพี่นั่งงานด้วยสนับพี่มูรีมีพี่ชิเกะไปเลยตัวไปมาสักเองยากเรียกสีกาวสีจับเฟย์วินีลงจากเวทีจัสวาชาทากีบีดิเนี่ยตัวไปมาป่าวินีลูยูซาดูรีมีพี่กูสีกาวสีกาพันซีมูรีลูกเข้าไปเลยตอนนี้นายจ้างลงลงอยู่มาซาดาวไซเนี่ยก็ได้เสียชีวิตลงเงาต้องเสียแข่งกูสนับพี่บูลูซูนี่เลยสูบีพันตัวเรือแต่ว่าขยันทำให้กรมที่ก้าคุ้มส่วนเอางาพิวาร์เลยคุ้มพักแทนดูนะตัวยาจ้าเราที่สนับพี่ยานี่พี่อะไรแบบบุ๋มสนับพี่บุ๋มดูสูงนี่อะไรที่ว่าดูดูว่าดูดูแบบที่ดูดูดูแต่งงานยิ้มมุ้ยได้ชิลสุดที่ว่าที่ดูสบายสบายสูงจ้าละกูยี่ว่ายี่สิบกว่านี่ดีแล้วอยู่ดูสูงนี่ได้สุดที่ว่าอะไรดูแต่เดียร์รู้แล้วไม่ดีกูที่ดูลาพาร์นอยู่กูคุณลูกตุ้งเซ็นจูดามาป้าตัวละชิลกูลุงเงี้ยเลยเนี่ยโอเคก็ตุ้งเซ็นแฟนซีขยันเลยลุงเอรุยมีตาจูเวนิกาลองลงมือในเยสกันกูไล่ตัวไปเมื่อตัวกูไม่อยากเดบุลตุกันเสพยาบาร์เลยจะเวมยูบอมารอสิการ์ตไปมาสักเองที่ยาลูกเรก้าเสด็จนัดเส้นทารีสิการ์จิงเอเสด็จสีเนมิวเรนเล่เล่บีตันเอพี่พ่อพี่อาวีลูเจลูกูจะเวนเอางาสูบาร์เลยทับไปเมื่อตัวขยันตัวงามมิวเนตโตโตมยามยาสิการ์ตไปในมาตไปเสจาวนีทว่าเขจาร์เลูตุกันพยาบาร์เลยไอ้ที่จริงเราอยากจะรู้ว่าที่เดวันพี่บัวมาจะรู้ที่ในขั้นแรกนี่เนี่ยออฟฟิศบัวรู้ว่าไม่รู้ไหนตรงไอ้เรื่องจริงๆพี่ตัวนั้นกูแต่ยังแบบที่เดวันเคยแต่มาปาร์ตี้บอกไปยังเช่าไปยังเช่าอยู่เนี่ยแล้วรู้อยู่เนี่ยนะพี่ว่าพอไปยี่ผิวรู้ที่การพารู้ไปมาจะรู้กูรู้ที่รู้ออฟฟิศบัวรู้ว่าชีเรกูไอ้เรื่องตัวเราไม่มีอะไรที่ไปยังเช่าไปมาที่รู้ที่เนี่ยไอ้ยาตัวเราอยากได้กูที่แล้วรู้อยู่เนี่ยมาสู้ชีเรกูเป็นเสียจริงเอาเงาบุลจะมาที่รู้ทั่วได้ชีเรกูสกายได้มึงဒီကနေ့မနေ့အစောပိုင်းကလေးကစနပြလုံငယ်တွေကိုဖန်ဆီးပြက်ခတ်မှုတွေလုပ်ခဲ့ပါတယ်။နနက်9နာရီဝန်းကျင်မှာမုံရမျိုးအင်းရွာတဲ့ရက်ွက်ထဲစနပြဖို့လူစုနေတယ်လို့ယူဆရတဲ့အသက်20ကျော်အရွယ်မျိုးသား2ဦးကိုစစ်ကောင်စီတပ်ကပြက်ခတ်ဖန်ဆီးပြီးတဦးကပေါင်မာကြီးစံထိမှန်ခဲ့တယ်လို့မုံရလူလူတပည့်ဦးဆောင်တိုက်ပွဲကော်မတီဝင်ကုအာကာကပြောပါတယ်။အင်းရွာတဲ့ရက်ွက်လက်ဖိတ်နေတိုင်းအဝင်ဝမှလို့ပြောတယ်ပဲလက်ဖိတ်နိုင်တော့မထိုင်ရသေးဘူးပြောတယ်အိုင်နာကမျက်မြင်တွေကကျွန်တော်တို့လှမ်းဆက်တာတော့ပါပါတယ်တဲ့သူမြင်ရတဲ့တစ်ခုကပထမဝင်ပြစ်တယ်သုံးချက်ဝင်ပြီးတော့ပေါင်ထိပါတယ်တဲ့အောက်ပိုင်းကိုပေါင်ထိကြတဲ့အချိန်မှာမျက်နှာကိုဖက်နှက်နဲ့နဲထားတယ်တဲ့အလားတူပဲနနက်9နာရီခန့်မှာမုံရမျိုးရန်ကင်းရက်ကွက်ကအသက်30ကျော်အရွယ်မျိုးသားတူကိုဖမ်းဆီးခဲ့ကြောင်းနဲ့10နာရီခန့်မှာအောင်တပြေလန်းဘိုးဘွားရိတ်သားလန်းနီတနခါလူထားတဲ့အမျိုးသမီး2ဦးကိုဖမ်းဆီးခဲ့တယ်လို့သူကဆက်ပြောပါတယ်ဒါအပြင်နနက်6နာရီခန့်ကမုံရမျိုးတန်လာရက်ကွက်ပေ80လမ်းပေါ်မှာအသက်20ကျော်အရွယ်ဆိုင်ကယ်စီးအမျိုးသမီး2ဦးကိုဆေးရနာရှင်စန့်ကျင်နှိုးစော်စာတွေနှင်းစီပန်းတွေချဲ့ချနေတော့အရွယ်ဝစ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကကားနဲ့တိုက်ပြီးဖမ်းမှုစူးစမ်းခဲ့ပါတယ်။ဖမ်းဆီးမခံခဲ့ရပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေလက်ကလွတ်အောင်ပြင်းရင်မျိုးသမီး2ဦးကိုဝင်ပြတ်ကျသွားခဲ့တယ်လို့မုံရလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီဝင်ကိုအာကာကပြောပါတယ်။ကိုဝင်ဆောင်တွေကကြာတော့ဒီသူကတော့လူကွဲသွားတဲ့သဘောပေါ့ကိုရ။အဲ့ဒီမှာဒီလမ်းဖြတ်လာတဲ့ဆိုင်ကယ်တည်းကိုတားဆီးတယ်တားဆီးပြီးနောက်ကတက်နေတဲ့အချိန်မှာနှင်းစီပန်းတွေကင်ထားလို့မလိုက်ခဲ့တဲ့ဆိုပြီးတော့ဆိုင်ကယ်ဘောတွေတိုးချတာတဲ့အဲ့ဒီဖြစ်ရဖြစ်ပြီးတဲ့အချိန်မှာဟိုကတော့ကိုရသူအဲ့ဒီဘယ်လိုပြောရမလဲအပေါ်အဲ့ဖြစ်ပြီးတော့ဒီချူးတရားဖြတ်ပြီးတဲ့အချိန်မှာတွေးခဲတွေကြာလာလို့ကျွန်တော်ပြောတယ်ဗျမွန်ရလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီကအဲ့ဒီမျိုးသမီးနှစ်ဦးစလုံးဒဏ်ရာရနေပဲထွက်ပြေးလွတ်မြောက်ခဲ့တယ်လို့သိရပြီးကျမကြီးအချိန်နဲ့ပတ်သက်လို့အသေးစိတ်ထပ်မသိရသေးပါဘူးဒီကနေ့စီကားတပိတ်လူလူလှူရှားမှုနေ့မှာစကိုင်းတိုင်းတွင်ကမြို့နယ်တော်တော်များများကပြည်သူတွေဟာဆေးရနာရှင်ကိုဆန့်ကျင်ကြောင်းတပိတ်စစ်ကြောင်းနေထွက်ခဲ့ကြပြီးမြို့နယ်တချို့မှာတော့ဒေသကာကွယ်ရေးအဖွဲ့တွေကလုံခြုံရေးယူပေးနေတာကိုတွေ့ရပါတယ်ရန်ကုန်မှာတော့လူစီကားရနေရမှန်သမျှမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကယူနီဖောင်းနဲ့ရောအရက်ဝင်းနဲ့ပါကင်းချစောင့်ကြည့်နေတယ်လို့ရန်ကုန်မြို့ကန်တူကပြောပါတယ်ဒီလူစီကားရနေရတွေမှာတော့ဒီစစ်ကောင်စီအဖွဲ့ဝင်တွေကဒီသူတို့ဒီယူနီဖောင်းဝတ်ပြီးတော့လက်နက်ပြည်စုံနေပေါ့နော်အဲ့လိုလူရှိသလိုအရွက်ဝတ်တွေနဲ့လည်းအကင်းဘုံဝတ်နေရအောင်လည်းပို့ပြီးတော့တွေ့ရတယ်အဲနောက်တစ်ခုအလဲလန်းလို့ဒီလူအရစီကားတဲ့ဒီကိုထုံးလေးချန်လန်းလို့နေရာမျိုးပါဆိုရင်ကျွန်တော်တို့အချက်လန်းအပေါက်ဝါပါနေပေါ့နော်ကျွန်တော်တို့တက်ဖွဲ့တွေကအကုန်လုံးရှက်ပြီးတော့ဒီငယ်တွေကိုအဓိကထားပြီးတော့စောင့်ကြည့်တာမျိုးရှိတယ်ပြီးတော့လမ်းထဲမှာဆိုလည်းအဲ့လိုခေါက်ထုတ်ခေါက်ပြန်လျှောက်ပြီးတော့အဲဆိုင်ဒီမှာဈေးဝယ်နေတဲ့လူငယ်တွေကိုကြည်လာရှိတယ်ဖြတ်တော့ဖြတ်လာတဲ့လူငယ်တွေကိုတတိထားပြီးကြည်လာရှိတယ်ဒါအပြင်ကားမတိုင်တွေနဲ့ဈေးဆိုင်တွေအနီးမှာအရွက်ဝတ်တွေနဲ့စောင့်ကြည့်နေပြီးနှင်းစီပန်းတွေ့ရင်တနက်ထောက်ဖယ်ရှားခိုင်းနေလို့ကြားရကြောင်းသူကဆက်ပြောပါတယ်ခရမ်းမြို့နယ်မှာတော့ဝင်ဂိတ်အားလုံးမှာတနခါလိမ့်လာတဲ့ပြည်သူတွေကိုမျက်နှာတစ်ခိုင်းပြီးမသိရင်လာရလမ်းအတိုင်းလှည့်ပြန်ခိုင်းနေလို့ဒေသတွေနဲ့ပေါ်ပြနေတဲ့ခရမ်း Channel Facebook စာမျက်နှာမှာပေါ်ပြထားပါတယ်ရန်ကုန်မှာဒီကနေ့ဆန္ဒပြခဲ့တဲ့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကတော့
စစ်ကောင်စီတပ်ဖွဲ့ဝင်တွေလုံခြုံရေးတင်းကျပ်ထားတဲ့ကြားကပြည်သူတွေကအတိုင်းအတာတစ်ခုထိတပိတ်မှာပါဝင်ပေးကြတာကိုတွေ့ရတယ်လို့ပြောပါတယ်လူစုကိုယ်တိုင်ကလည်းဒီကနေ့လှူရှားမှုတွေမှာတော်လေးကမှအဲဟိုတိတိတတ်တာကိုသူတို့ဘက်ကလည်းစိတ်ဆန္ဒပြပြပြနဲ့တိုင်းတာတစ်ခုထိပါဝင်တယ်လို့ကျွန်တော်မြင်အဲ့ဒါရန်ကုန်နေသားနဲ့မဟုတ်ဘူးခုနကျွန်တော်ပြောခဲ့သလိုပဲရှားတော့မုံရွာတဝဲကလေးစသဖြင့်တော့မြို့တွေမှာလည်းအဲ့လိုနေသားရှိတယ်အဲ့ကြောင့်ပဲဒီကနေ့မှာဖန်စီတဲ့ချုပ်ပြည်သူတွေပုံရတော့တဝဲလို့ကမှပြည်သူတို့ဖန်စီခံရတဲ့တဲ့ကျွန်တော်တို့ရနေရရှိပါဒါကဘာလို့ပြနေလဲဆိုရင်ပြည်သူတွေဘက်ကလည်းသူတို့ပါဝင်လို့ရတဲ့အခင်းချင်းရှိလာပြီဆိုတော့ ਨੇ တက်တက်ကြွပါဝင်လို့တစ်ဖက်ကစကားစကားလည်းပဲပြည်သူတွေရဲ့ပါဝင်မှုတွေကိုဒီအီလန်ပုံတံပေါင်းစုံနဲ့ခင်ဗျကိုစူးစမ်းနေရဲဆိုတာကိုကျွန်တော်တွေ့ရပါတယ်ဘာပဲဖြစ်ဖြစ်ပါအကျတဲ့တွေကြားနေတော့ဒီကနေ့လူရင်းကျတဲ့တွေကြားခင်ဗျကိုကြားနေပဲပြည်သူတွေကလည်းသူတို့ပါဝင်ရမယ့်အနေအထားမှာသူအစဉ်ပြေတဲ့ပုံတံနဲ့ပါဝင်နေတဲ့တပိတ်အင်အားစုရဲ့ဒီလိုကျတဲ့တွေကြားနေတပိတ်တွေထွက်နေတဲ့အတွက်ဒီကနေ့ပြန်လည်စုယုံနှစ်ချောင်းလုံးဟာဒီလူလူရှာမှုတွေကိုတိုင်းတာတစ်ခုထိဒါဟိုအကောင်းစီတဲ့ပုံစံတော့ပေါ်လာတယ်လို့ကျွန်တော်တော့မြင်ပါတယ်။နှစ်ငါးလုံးတစ်နှစ်ပြည့်ဖြစ်တဲ့ဒီကနေ့ဖေဖော်ဝါရီ22မှာနှစ်ချောင်းလုံးစီကားတပိတ်အဖြစ်အပြင်ထွက်ရင်ခမောက်အုပ်ထုပ်ဆောင်ကြဖို့တနခါလူကြဖို့ပန်းတစ်ခုခုကင်ကြဖို့ဆင်ရနာရှင်စန့်ကျင်ရေးစာရွက်တွေကျဲချဖို့နဲ့ည၈နာရီမှာတန်ဖုံးတီးကြဖို့တပိတ်အင်အားစုတွေကနှိုးဆော်ထားကြတာဖြစ်ပါတယ်။စစ်ကောင်စီဟာဆင်ရနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေမှာပါဝင်တဲ့ပြည်သူတွေကိုပြစ်ဒဏ်ကြီးလေးတဲ့ပုံမှန်တွေနဲ့အရေးယူတာပိုင်ဆိုင်မှုတွေသိမ်းဆည်းတာတွေလုပ်နေပြီးဆန္ဒပြလူငယ်တွေကိုတော့အကြမ်းဖက်တပ်ဖြတ်မှုတွေလုပ်နေပါတယ်ခင်ဗျာ။